လုံးသိတဲ့အတိုင်းပဲဒီမောကကျွန်တော်တို့တရားဝင်အတိအမှတ်ပြုတယ် G2G ပေါ့လေအဲ့ဒီသဘောမျိုးကိုစပြီးတော့ဆက်ဆံနေပြီပေါ့နော်ကျန်းမာရေးနဲ့ပညာရေးအနေနဲ့ကိုဘကကျန်းမာရေးဝင်ကြီးနဲ့တွေ့ပြီးတော့နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးပေါ့လေအထူးသဖြင့်တော့ခုတော်လှန်ရေးကာလအတွင်းမှာလိုအပ်နေတဲ့စေဝါတွေနဲ့ပစ္စည်းတွေကိုတီမောရဲ့အကူအညီရရှိဖို့ပေါ့လေဒါမှမဟုတ်တီမောကနေတစင်ဝယ်ယူနိုင်ဖို့ဆိုတဲ့ဟာမျိုးသဘောတူညီခဲ့ပါတယ်အဲ့အပြင်စီရင်ပညာရှင်တွေရှိတယ်အဲ့ပညာရှင်တွေအနေနဲ့တီမောမှာတွားပြီးတော့အလုပ်လုပ်နိုင်မှုကိစ္စလည်းကျွန်တော်သဘောတူဆွေးနွေးခဲ့တာရှိပါဆိုတော့အဲ့ဒါဟာပညာရေးလည်းပါတာပေါ့ဒါကြောင့်ပညာရေးရောကျန်းမာရေးရောနဲ့ပတ်သက်ပြီးတော့ NUG အစိုးရကနေတီမောအစိုးရနဲ့ဆွေးနွေးပြီးသဘောတူညီခဲ့တာတွေရှိတယ်ဒီတော်လှန်ရေးအတွင်းမှာနိုင်ငံတစ်နိုင်ငံကအသိအမှတ်ပြုပြီးနိုင်ငံတစ်ခုအနေနဲ့အစိုးရအဖွဲ့တစ်ခုအနေနဲ့သဘောတူညီချက်တွေစတင်ပြီးတော့ဆောင်ရွက်လာနိုင်တဲ့သဘောတော့ရှိတယ်ဆိုတဲ့ဟာလေးအသိပေးပါတယ်။ကောင်းတဲ့အလားအလာတွေတိုးတက်မှုတွေဖြစ်ပါတယ်လို့ပြောချင်ပါတယ်။တခါတည်းချိန်ရရင်တော့ပြည်သူညာနှစ်ခွန်ရဲ့ဒုတိယလှိုင်းနဲ့အတူပို့ပြီးတော့အကောင်းတဲ့အလုပ်အတူတူလုပ်တဲ့လက်တွဲပြီးတော့အကောင်းတဲ့ပေါ်တဲ့အလုပ်လုပ်တဲ့အနေထားပို့ပြီးတော့ပေါ်လွင်လာတာဟိုဒါကတော့ကဘာကလည်းတည်မယ်မြန်မာလည်းတည်တယ်အခြေအနေတွေပို့ပြီးတော့အားကောင်းလာတာတော့သိတာပါဒီရက်ပိုင်းတွေအတွက်မှာအရင်သာခေါင်းဆောင်တွေရဲ့ပြောတာဆိုတာတွေအရင်သာခေါင်းဆောင်တွေရဲ့အင်တာဗျူးတွေကြည့်ရင်ကိုသိနိုင်တယ်အဲ့မဲ့ဒီထက်ပိုတဲ့ပြောဆိုဆက်ဆံမှုတွေတစ်ဖွဲ့နဲ့တစ်ဖွဲ့ယုံကြည်မှုတွေသတင်းမီဒီယာထဲမှာရှိတာထက်ပိုအားကောင်းတဲ့တိဆောက်မှုတွေလက်တွဲမှုတွေညီညွတ်မှုတွေရှိတယ်လို့ short to the point လေးဖြေချင်ပါတယ်။ဖက်ကတုတ်တက်ပြောင်းလဲမှုတွေကတိုက်တယ်သိမ့်တယ်ထိမ့်သိမ့်တယ်ပြီးတော့ပြည်သူလူထုကိုဝန်ဆောင်မှုတွေပေးတယ်နောက်စီမံခန့်ခွဲအုပ်ချုပ်မှုတွေလုပ်တယ်ဆိုတော့တချို့လက်တာတွေကိုဝေဖန်တာတွေရှိတယ်ဒါပေမဲ့ဒါကမဖြစ်မနေတော့ကိုလုပ်ရမယ်လို့တကယ်တော့စစော85မြို့တွေမကဘူးကျေးလက်ဒေသတွေရောဆိုရင် SCCM က report ထဲမှာဖတ်ကြည့်80ရာခိုင်နှုန်း service ပေးနေတာဖြစ်ဒါရီမှာမကြမ်းမာရေးပညာရေးစီမံခန့်ခွဲမှုအုပ်ချုပ်မှုတရားရေးအကုန်လုံးပေါ့လေဓာရီကိုဆောင်ရွက်ရတဲ့နေရာမှာတစ်ဖက်က CDM နဲ့ချိတ်ဆက်ရရင် CDM မှာကျွန်တော်တို့ဒီဒေါ်လာရင်းမှာအဓိကမှန်တိုင်းတစ်ခုအနေနဲ့ပါခဲ့တယ်เนาะပါလဲပါနေတယ်เนาะအဲ့ဒီကနေပြီးတော့စစ်ကောင်စီရဲ့ရန်တရားကိုရပ်ပြီးတော့အဲ့ဒီငယ်မြေတွေကိုသိမ့်ပြီးထိမ့်ပြီးကိုရန်တရားကိုပြန်လဲပတ်တဲ့အဆင့်ကိုဖြစ်နေတယ်လေပတ်နေတဲ့အချိန်မှာလူရင်အားပို့ပြီးတော့လိုလာတာပေါ့ CDN လုတ်ခဲ့တာ2သိန်း3သိန်းအထိလုတ်ခဲ့တယ်ဒါပေမဲ့အခုလောလောဆယ် NUG နဲ့အလုပ်လုပ်နေတဲ့လူကတောင်းကနန်းပဲရှိအဲ့တော့အဲ့ဒီဟာပို့ပြီးတော့ CDN တွေပါဝင်လာဖို့လိုတယ်ဒါကြောင့်လဲဆရာတို့အခုဆိုရင်ရေငုပ်နေသော CDN များပေါ့နော်တင်းရှောင်နေတဲ့ခြေအားဖြောင့်နေရတာပေါ့လေဘောင်းဆိုစက္ကစားဖန်စီနှိမ့်ဆက်တာတွေမခံရဘူးအဲ့ဒီ CDN မျိုးအခုကပြန်ပြီးတော့ခေါ်ပြီးတော့ဆရာတို့အလုပ်တွေပြန်ပေးပြီးတော့ပြန်နေရကိုပြန်လဲပတ်ဒါတအပြင်နန်းစီဒီအန်တွေကိုလည်းဆရာတို့အလင်းဝင်မှုတိုက်တွန်းတဲ့အတွေ့အလုပ်တည်ပါလိမ့်မယ်အခုရက်ပိုင်းတွေမှာနန်းစီဒီအန်အလင်းဝင်တာတိတ်ကိုများတယ်ချင်းမှာဆိုရင်မနေ့ကပဲလူ80လောက်အလင်းဝင်တယ်အလားတူပါပဲသခိုင်းတို့မကွေးတို့အထူးသဖြင့်ဒီမန္တလေးဧရိယာမှာအလင်းဝင်တဲ့နန်းစီဒီအန်တွေအများများတယ်ဆိုတော့အဲ့ဒီအလင်းဝင်တဲ့နန်းစီရီအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မူဝါဒရှိပြီးသားဖြစ်တယ်မူဝါဒကဒုတိယညွှန်ကြားရေးမှုနဲ့အထက်တွေကတော့အလုပ်ပြန်မခန့်တော့ဘူးဒါပေမဲ့အဲ့ဒီအောက်လူတွေဆိုရင်တော့ခံဝင်ကတိနဲ့ပြန်ပြီးတော့အလုပ်ပတ်နိုင်တယ်ဒါပေမဲ့သူတို့စစ်စေးရမစီစေးရနန်းစီရီအနေကပြီးခဲ့တဲ့၃နှစ်အတွင်းမှာဘာတွေလုပ်ခဲ့သလဲတော်လန်ရေးကိုဘလောက်ဒုက္ခပေးခဲ့သလဲစီရီအနေနဲ့ပြည်သူကိုဘလောက်ဒုက္ခပေးခဲ့သလဲဆိုတဲ့အပေါ်မှာမူတည်ပြီးတရားစွဲဆိုမှုတွေလည်းရှိတယ်အမမဟုတ်ရင်တော့တချို့ဒေတာတွေမှာလုံနေတာရှိတယ်အခုဆိုရင်ကချင်တို့ရှမ်းမြောက်ဒေတာတို့ဒါပေမဲ့အခုတတိတော့စောင့်ကြည့်ပြီးတော့ CDN များရဲ့နန်း CDN စီစီရေးကော်မတီဖွဲ့ပြီးမူဝါဒတွေ guideline အနေနဲ့စီစဉ်ဆောင်ရွက်နေတယ်လို့ဆရာအနေနဲ့ပြောတင်တယ်တတိယမှာ message ပေးချင်တာ CDN တွေကိုဂုံပြုတာတော့ဂုံပြုရမှာဖြစ်တယ်ဆိုတော့ဘယ်သူမှဒါကိုညှင်းဆိုကောက်ွက်ခြင်းဖြစ်တိုင်းရင်သားအဖွဲ့အစည်းတွေရောအားလုံးပြည်သူလူထုရောသဘောတူတယ်ဒါကြောင့် CDN တွေကိုဂုံပြူတာအခုတည်းစပြီးဂုံပြူနေပြီနောင်လဲပုံဂုံပြူမယ်သူတို့ရဲ့ဘဝအာမခံချက်ရှိတဲ့အထိဒေါ်လာရေးရတာ CDN တွေအတွက်ရက်တည်ပေးရမှာဖြစ်တယ်ပေါ့နော်နန်း CDN တွေလည်းပဲပုံသဘောတူညီတယ်မှာပါလို့ပေါ့နော် transition နဲ့ justice နဲ့ဆောင်ရွက်ရမှာဖြစ်တယ်ဆိုတော့စကားစမရှိတော့တဲ့နေရာတွေဟာ transition ဖြစ်နေအဲ့နေရာတွေမှာတရားမျှတမှုတရားဥပဒေနဲ့အညီ policy မူဝါဒနဲ့အညီကိုင်တွယ်ဖြည့်ရှင်းလျက်ရှိတယ်လို့ဆရာအနေနဲ့ပြောချင်ပါတယ်
ဒါကြောင့်လည်းပဲအခုဆိုရင်ပို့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 ပြီးတော့အားကောင်းတဲ့ပြည်သူလူထုဝန်ဆောင်မှုတွေပေးလာနိုင်တယ်ပေးနေတယ်လို့ဆရာအနေနဲ့ပြောချင်တယ်လွန်ခဲ့တဲ့တစ်နှစ်ခွဲနဲ့အလုပ်ခဲ့တဲ့ CDM policy ဟာအခုချိန်မှာပို့ပြီးတော့အားကောင်းကောင်းနဲ့အဓိပ္ပာယ်ရှိရှိအသုံးချလို့အသုံးဝင်လို့အသုံးပြုလို့ရလာတဲ့အပြင်ဒါကိုအခုဥပဒေပြုဖို့အတွက်လည်းစီစဉ်ရေးဆွဲနေတယ်လို့ဒီနေရာမှာအသိပေးချင်ပါသတင်းစာနံပါတ်1ကတော့တည်ကြပါတယ်တော်လန်ရဲ့အောက်မြင်တယ်ဘယ်လိုနည်းနဲ့မှတော်လန်ရေးကကျဆုံးစရာအကြောင်းလုံးဝလုံးဝမရှိတော့တော်လန်ရေးအောက်မြင်နေပြီဆိုတော့ဒါကိုအမြန်ဆုံးအောက်မြင်အောင်ဆက်ပြီးတော့ကျွန်တော်တို့တွေဤသူတွေရောအားလုံးဆက်ပြီးတွန်းအားပေးကြပါတွန်းကြပါပါဝင်ကြပါလို့ဒါပြောချင်တယ်။နောက်နံပါတ်2ကဒီတော်လန်ရေးနဲ့အတူရှိတဲ့ CDM တွေရရာနေရာရောက်ရာနေရာကနေတော်လန်ရေးကိုကိုယ်ကြီးလက်ရောက်ပါဝင်ကြပါလို့ဆရာဒီနေရာမှာဖိတ်ခေါ်ခြင်းနဲ့တိုက်တွန်းခြင်းကျတော့မှလူစားအရင်းမြစ်တွေပို့လို့လာပို့ပြီးတော့နေမြေတွေပို့ပြီးတော့လုပ်ငန်းတွေပို့ပြီးတော့အားကောင်းကောင်းနဲ့လုပ်ဖို့လို့လာတယ်အဲ့ဒါတွေကိုအကောင့်ထဲပို့နိုင်ဖို့အတွက် CDM များတော်လှန်ရေးမှာပါဝင်ကြပါအခုမြို့သိန်းနာရွာသိန်းမြို့ထိန်းရွာထိန်းဒီချိန်တွေဒီအခါတွေမှာအရန်ကိုလိုအပ်နေပါတယ်အရင်လိုကြောင်တိန်းကိုလည်းမလိုတော့နေမြေကလည်းကိုကပို့ပြီးတော့ပိုင်ဆိုးလာတယ်ထိန်းချုပ်လာနိုင်တယ်လုံခြုံအောင်လုပ်လာနိုင်တဲ့အတွက်အဲ့ဒီလိုမျိုးထိန်းချုပ်ဒေတာတွေကိုပိုင်ဆိုးတဲ့ဒေတာတွေမှာပို့ပြီးတော့အင်းနဲ့အားနဲ့ပါဝင်ကြပါတော်လှန်ရေးရဲ့အောင်မြင်မှုနဲ့အတူ CDM များအောင်ပွဲခံကြပါလို့ဆရာအနေနဲ့ဒုတိယတိုက်တွန်းလိုတယ်။နောက်တတိယကတော့နန်းစီဒီအန်နေနောက်ဒီစကစနဲ့အတူရှိနေတဲ့သူတွေအားလုံးအမြန်ဆုံးလက်နဲ့ချကြပါအလင်းဝင်ကြပါကြီးညာထားတဲ့ဘုံသဘောတူညီချက်ကိုအသေးအချာလေ့လာပြီးလိုက်နာပြီးပြည်သူနဲ့အတူတော်လှန်ရေးနဲ့အတူအမြန်ဆုံးပူးပေါင်းပါလို့ဆရာအနေနဲ့တိုက်တွန်းနေတဲ့ဒီအချက်၃ချက်ကိုပြည်သူလူထုကိုပါလိုက်ချင်ပါတယ်ကျေးဇူးပါ